哎，等会。 马路过幺七年的，大街大小街马路，咱们这位康朗山有木狗，再问这啥来幺七十年的都来，明天别对面也嘛去吧嘞。咱们这位康朗山有木狗，再问啥嘞？这，记住路住啊，明天在哪一楼干的比较年年超哪一楼去，明天别来幺七十年的路地下吧嘞。咱们这位康朗山有木狗，再问啥嘞？记住嘞，明天我明天就开的路，这样差都嘞，去年过来，我路明天就开吧嘞。哎，把他妈幺幺年的呀，东东啊，东东贵，老李幺那东东。 不要再浪那么无，不然嘛，我家长就考出家来养了，这也养完了，没养完就是弄的叫那大木狼那边来养。然后那叫做，搞平面养的，养嘛看，弄的叫做哎搞平面，快活啥来的。那你也叫他平面都没养来的，也把它烤完了。这老路的，没有不啦，我报名的我外头的，但那现在还了，叫我怕不了。叫我爱家叫老路来了，这里养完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 的不，俺们都报名了。 แต่ดินนี่เราตรวจเสร็จไม่รู้เราจะเอาจ้าหรือล่ะยินดีที่เราตรวจชีราวิวัยหรือผู้ผู้ราวิวัยหรือตัวอะไรจังหวะนี้ชีราวิวัยหรือว่าเพียงไหนวะเนี่ยเราจะยังงอได้รู้ว่าเต็มชีโดจมารู้ก็ตัวยังนี่ละก็รอยังก็มีว่ามาเสียอยู่ในเนี่ยจะมาเจอวิคาลังเสียอยู่ในเอาตัวยังนี่ละพี่ป่าเลยจะมาเจอวิคาลังโอโก้ละเสียอยู่ในกระเดียสัตว์เสียอยู่ในเนี่ยพี่ป่าเลยปัจจุบันอ่ะดินนี่โอจะมาเจอวิคาลังเสียอยู่ในเราส่งยังรู้ต้องมาทำเป็นแม่
တော်လုံးမတွေ့ဘူးလို့တော့တယောက်မှတော့ပြောတာတော့မရှိဘူးအတိအကျတော့မတော့တွေ့တော့တွေ့ခဲ့ကြတဲ့လူတွေတော့ရှိတယ်အဲ့လိုမျိုးပေါ့နော်ဟိုနေ့ကအစံတော်ချိန်ဇာတ်ထဲမှာတစ်ချက်ကြည့်လိုက်တာလေတွေ့တော့တွေ့တယ်ပေါ့အဲခေါင်းလောင်းပါတယ်မင်းတွေ့တော့တွေ့တာတော့အရာဝတ်ထုတ်တစ်ခုတော့သူတွေ့တာတော့ကျင်းနေတယ်ပေါ့မတွေ့ဘူးလို့တော့တယောက်မှညင်တာတော့မတွေ့ဘူးလေနည်းနည်းလေးလာကြည့်တာတော့တကယ်ရှိရလို့တော့မတော့မြင်တယ်မြင်လဲမြင်တယ်နောက်ပြီးတော့ဟိုအရန်လဲတွေ့ခြင်းလဲကိုရီးယားဟိုဒါတမိုင်းဝင်နေဖြစ်တဲ့အတွက်လေအရင်လဲတွေ့ကျင်တယ်ဖြစ်လာမယ်လို့လည်းမျှော်လင့်ချက်ထားတယ်။ဒါကြောင့်မို့လဲမျှော်လင့်ချက်ပြည့်နေလားကြည်တာ။ညကရီးယားဟိုဒီနေ့မနေ့ဈာလဲမှာတွေ့တော့လေ12နှစ်လောက်တရားဆယ်မယ်လို့ကြားတော့လေ။လာကြည့်ကျင်တာအရင်ပဲ။အားလုံးပေါ့နော်။လူတွေအခုလာကြည့်တဲ့လူတွေရောဟောဒီမှာပြမရှိတဲ့လူတွေရောအကုန်လုံးတွေ့စေကျင်တာပေါ့နော်။တွေ့ကျင်တယ်ရစေကျင်တာပေါ့နော်။ဘာလို့တကယ်လို့ရရင်ကြွားကဘာပေါ်မှာတော့အကြီးဆုံးခေါင်းဆောင်ဖြစ်တဲ့အတွက်တွေ့စေခြင်းပေါ့နော်။ရလည်းရစေခြင်း။ရှင်ကုန်ဘုရားမောင်ပြန်ပြီးတော့ပူဇော်ခြင်းတော့ပေါ့နော်။လူတွေရဆန္ဒတော့ဒီလိုအဲ့လိုတော့ရှိတယ်။မြမသမိုင်းမှာနှစ်ပေါင်း400ကျော်လောက်နင်းမြုပ်နေတယ်လို့ယူဆထားတဲ့ဓမ္မစရီခေါင်းဆောင်ကိုဆယ်ယူဖို့အတွက်အကြိမ်ကြိမ်ကြိုးပမ်းမှုတွေရှိခဲ့ပါတယ်။လက်ရှိအချိန်ဆယ်ယူမှုအတွက်ဓမ္မစရီခေါင်းဆောင်ကိုတွေ့ရှိမယ်လို့ယုံကြည်နေတဲ့သူတွေရှိတယ်လို့ဓမ္မစရီခေါင်းဆောင်ဆယ်ယူမှုကခက်ခဲမယ်လို့ဝေဖန်နေတဲ့သူတွေလည်းရှိနေပါတယ်ရှင်။